မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီနေ့ဇူလိုင်လ29ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေနဲ့ဂျာနယ်ထဲကကောင်းတို့ရသတင်းကြောင်းတွေကိုဖတ်ကြားတင်ဆက်ပေးအစီအစဉ်စတင်အောင်ဖြစ်ပါခင်ဗျာဒီစီဇန်ကိုကျွန်တော်စီသူစရာနဲ့အတူစပါသူစရာလေးတို့ကလည်းဆက်ပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါအမကြီးဒီနေ့မှာဘလူးကြောင်းရတွေမျက်နှာဖုံးမှာပါလဲဆိုတာလည်းအရင်ပြောပြပါခင်ဗျာဒီနေ့မှာဒီနေ့သတင်းတွေညာဒီပထမဆုံးအနေနဲ့ဒီရာသီတုတ်ကွေးနဲ့ပတ်သက်တဲ့သတင်းကြောင်းရလေးကိုဖတ်ပြပေးချင်ပါတယ် Daily Lemon မှာပါတာပါ H1N1 တန်ရရှိသူ35ဦးကတက်ခွဲစစ်ဆေးရာလူနာ18ဦးတဲ့H1N1 ဖြစ်ပွားကြောင်းတွေ့ရှိရပြီးဇူလိုင်လ26ရက်နေ့ရှိသေဆုံးသူ4ဦးရှိလာတယ်ဆိုတဲ့သတင်းလေးပါဟုတ်ကဲ့ပါဒါတော့သေဆုံးသူတွေကလည်းတဖြည်းဖြည်းမြင့်တက်လာပြီဖြစ်ပွားတဲ့လူတွေရှာဖွေတရှိနေတယ်လည်းမြင့်တက်လာတဲ့အနေထားမှာပေါ့နော်ဟုတ်ကဲ့ရှင်ဒီနောက်တစ်ပုဒ်အနေနဲ့ကတော့ဒီ The Voice မှာပါတဲ့သတင်းလေးပါရန်ကုန်ပသိမ်ကားလမ်းတွေနဲ့ခီးတဲ့တင်ရင်နှစီတိုက်တဲ့4ဦးသေဆုံးနဲ့19ဦးဒဏ်ရာရှိဆိုတဲ့သတင်းပါဟုတ်ကဲ့ပါဒါမျက်နှာချင်းစာတိုက်မိရဲ့အနေထားမှာဖြစ်တာပါဟုတ်ကဲ့ပါရှင်တော်တော်များတော်ပြင်းထန်တဲ့ထိခိုက်ဒဏ်ရာရပါပါတယ်ဒီရင်တိုက်မှုတွေကတော့အဆက်မပြတ်ဆိုကြားနေရတာပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ရှင်နောက်တဲ့တပုံနေနေ7 day မှာပါတဲ့သတင်းလေးပါဖျားနာရီတဲ့3ရက်စတိုက်ចောင်းပြက်သည့်ចောင်းသားများရှိပါကတဲ့သတင်းပို့ရန်နဲ့ကျမ်းမာရေးဦးစီးဌာနညွှန်ကြားရဲဆိုတဲ့သတင်းလေးပါဟုတ်ကဲ့ပါဒါကလည်းကလင်းငယ်မှာပိုပြီးဖြစ်တဲ့အတွက်ကျွန်တော်တို့ H1N1 နဲ့ပတ်သက်ပြီးထပ်ပြီးမကူဆက်အောင်လို့ကျွန်တော်တို့ចောင်းကြားဖို့ပါတိတ်ပြောမှာရင်းတော့ဆွင့်မှုတယ်ဟိုဆွမဆွင့်ကြဖို့လဲကျမ်းမာရေးဦးစီးဌာနကထုတ်ပြန်ထားပါတယ်ဟုတ်ကဲ့ပါခုတော့ကျွန်တော်လည်းဒီ H1N1 နဲ့ပတ်သက်တဲ့အိရဘောဖျက်ပြဝေးချေထားပါတယ်ခြေပုံမှာပါတာပါခင်ဗျကျူတင်ကဝဲချင်းဖြစ်ပူပင်မှုကင်းစင်ဆိုပြီးတော့မှတော့ခေါင်းစဉ်တက်ထားပါတယ်လူတို့နေဖြစ်နေလူများနေသက်ဆိုင်သောအရေးကိစ္စရက်တစ်ခုဖြစ်ပေါ်လာရင်စွန့်ပူပန်တက်ကြသည်မှာတဘောဝင်ဖြစ်ပါတယ်တဲ့သို့သောဖြစ်ပွားရသည့်ဈေးမြက်ကိုတေချာလေးလာမှုပြုပြီးမှပူပန်မှုဤအတိတ်နဲ့ကိုခွဲခြားရှုမြင်ပြီးလွတ်တင်လွတ်ထိုက်သည်များဆောင်သင့်ဆောင်ထိုက်သည်များရှောင်သင့်ရှောင်ထိုက်သည်များကိုပြုလုပ်ကြမည်ဖြစ်ပါတယ်တဲ့ယခုတော်ပြည်သူလူထုကြားတွင်ပြည့်နှက်စိတ်ဝင်လာသောအရာမှာ H1N1 ဟုအမည်ရသောတုတ်ကွေးရောဂါဖြစ်ပါတယ်အဆိုပါရောဂါဖြစ်ပွားမှုနဲ့အတူလူတေဆုံးမှုကိုပါကြားသိရလာရတော့အခါပြည်သူလူထုကြားတွင်စိုးရိမ်မှုမြင့်တက်လာသည်မှာအမှန်ဖြစ်ပါတယ်တဲ့လက်ရှိကာလမှာယာသည်တုတ်ကွေးဖြစ်လေရှိသောကာလဖြစ်ပြီးလူအများတုတ်ကွေးရောဂါဖြစ်လေရှိပါတယ်ထိုကာလတွင် H1N1 ဟုဆိုသည့်ကူးစက်မြန်သောတုတ်ကွေးရောဂါတွေ့ရှိသည်ဟုကြားသိရသည်နှင့်စိုးရိမ်မှုမြင့်တက်လာကြခြင်းဖြစ်ပါပေတယ်ဆိုပါသွားလဲရေးသားပါတယ်ဒါတော့စိုးရိမ်မှုရဲ့ခြေအနေလေးသွားကြည့်ရပါနောက်တဲ့ဇူလိုင်လ23ရက်နေ့ညကရန်ကုန်မြို့တွင် H1N1 ကောလာဟလသတင်းများစတင်ထုတ်ပေါ်လာပြီးကျန်းမာရေးဌာနကဇူလိုင်လ24ရက်နေ့တွင်တရားဝင်သတင်းထုတ်ပြန်အသိပေးခဲ့ပါတယ်တဲ့မြန်မာနိုင်ငံတွင်ဖြစ်ပေါ်လာခဲ့သောတုတ်ကွေးရောဂါနှင့်ပတ်သက်၍ယာစီတုတ်ကွေး type A H3N2 တုတ်ကွေး A H1N1 နှင့်တုတ်ကွေး A H1N1 2009ဟူ၍တဲ့မျိုးစားသုံးမျိုးရှိပြီးယခုဖြစ်ပေါ်နေသောတုတ်ကွေးမျိုးစားမှာ A H1N1 2009ဖြစ်ပြောင်းသိရပါတယ်တဲ့ရင်းယောဂကြောင့်ရင်းယောဂမှာတဲ့မြန်မာနိုင်ငံနဲ့2000ခုနှစ်ကတည်းကစတင်ဖြစ်ပွားခဲ့ပြီး2009ခုနှစ်တွင်186ဦးဖြစ်ပွားကယမန်နစ်ကဖြစ်ပွားသူ9ဦးရှိခဲ့တယ်လို့သိရပါတယ်။နောက်ပြီးတော့ဒီအဆိုပါယောဂမှာတဲ့မြန်မာနိုင်ငံနဲ့ဖြစ်ပွားလေးရှိပြီးမိုးရသည်နှင့်မိုးကုံဆောင်ကူးတွင်ဖြစ်ပွားသည့်ရာသီတုတ်ကွေးမျိုးစားဖြစ်ပြီးဝက်တုတ်ကွေးဟုလည်းခေါ်ဆိုရပါတယ်တဲ့။အဆိုပါယောဂကြောင့်ဆေးရုံတက်လူနာနဲ့လူသေဆုံးမှုများလို့လူမှုကွန်ရက်ဆာမျက်နှာများပေါ်တက်လာတော့ကဆိုးရိမ်မှုဖြစ်ကြတော့လေသက်ဆိုင်ရာတို့ကအချိန်နဲ့တပြေးညီတရင်ထုတ်ပြန်အသိပေးမှုတို့ကိုလေးလာပြီးအလွန်ကျွံဆွေးပူပန်မှုမျိုးမဖြစ်သင့်ချေဆိုတာပြောထားပါတယ်။ဒါလည်းပြည်သူလူထုကဆွေးရင်စိတ်ညှိတက်လာတယ်။ဒီထုတ်ပြန်မှုကနှေးနေဆိုကွာလာလာဒီချိန်တော့တက်လာပါဘောနော်။ဒါကိုသူထောက်ပြထားတာပါ။ထိုရကမဖြစ်စေရန်အတွက်တကူရေးတန့်ရှင်းရေးဂျမ်းမာရေးနဲ့ညီညွတ်သည့်ပြုမှုနေထိုင်ရေးအသက်ရှူလမ်းကြောင်းကာကွယ်တက်ဆင်ရေးချောင်းစိုးချိန်နဲ့နားချေချိန်နဲ့တစ်ခါသုံးတစ်ရှူဖြင့်နှာခေါင်းနဲ့ပါးစပ်ကိုပိတ်ထားရေးလက်ကိုဆက်ပြဖြင့်စင်ကြယ်စွာစီကြောရေးမိမိတွင်တုတ်ကွေးလက္ခဏာပြနေပါကဆေးရုံစည်းကမ်းတို့ပြသခြင်းလူထူထပ်သောနေရာများသို့မသွားခြင်းအခြားလူနာများနှင့်အနည်းဆုံး1မီတာအကွာတွင်နေခြင်းစသည်တို့ဖြင့်ပြုလုပ်ရေးတုံးနှင့်တူပွေဖက်ခြင်းနမ်းရှုပ်ခြင်းလက်ဆွဲနှုတ်ဆက်ခြင်းများရှောင်ခြင်းရေးအသုံးပြုပြီးတ िश ူးများကိုတေချာစွာဆွံ့ပြေးရေးမတန်ရှင်းသောလက်ဖြင့်မျက်စိနှာခေါင်းပါးစပ်တို့ကိုမထိရေးတို့ကိုသတိပြုလုပ်ဆောင်မှုဖြစ်ပါတယ်တဲ့ဒါတော့ကာကွယ်ရေးနဲ့ပတ်သက်ပြီးတော့နည်းနည်းရေးသားထားဖြစ်ပါတယ်နောက်ဆုံးပိတ်မှာတော့တို့ပြရတဲ့အဆိုပါကုဆက်မြန်ယောဂမဖြစ်ပွားရတဲ့အထပ်ပါလိုက်နာလှုပ်ဆောင်ရမယ့်အချက်များကိုသတိမူလှုပ်ဆောင်ကြပြီးတကွေတန်ရှင်းရေးကုခံအားကောင်းမှုရေးတို့ကိုလူတိုင်းလှုပ်ဆောင်ထားသင့်ပါတယ်တဲ့မြည်သည့်ယောဂမဆိုယောဂတစ်ခုအမြင့်တွယ်ဖြစ်ပွားလာရင်ခက်ခဲကုသရပြီးယောဂမဖြစ်ပွားမီဆောင်ရယ်ရှောင်ရယ်တို့ကိုဂိူးပြုလှုပ်ဆောင်ကချိုတင်ကာကွယ်တားဆီးခြင်းဖြင့်လူများစိုးရင်ပူပန်မှုများဂျော်နဲ့တတစီမြည်ဖြစ်ပါတယ်ဆိုတော့ရည်သားထားပါတယ်ဒါတော့ကျွန်တော်တို့တန်ရှင်းရေးတကွေတန်ရှင်းလေးရန်ရည်ချေဆိုတော့သူကထည့်သွင်းရည်သားထားဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ရှင်ဒီနောက်တစ်ပုတ်နေနဲ့ဒီ7 day မှာပါတဲ့ဒီသတင်းလေးကိုဖတ်ပြပေးခြင်းပါတယ်ဝင်ကြီးများနဲ့ပြင်မဧည့်သည်လက်ဆောင်ပေးရတဲ့ကြက်2သိန်းအထိခွင့်ပြုချက်ရတယ်ဆိုတဲ့သတင်းလေးပါပြည်တော်စုဝင်ကြီးနဲ့ဒုတိယဝင်ကြီးအဆင့်ပုဂ္ဂိုလ်များနဲ့ပြည်ပနိုင်ငံများသို့တွားရတယ်နဲ့ခွင့်ပြုထားသည့်လက်ဆောင်ပစ္စည်းဝယ်ယူဈေးကိုတဲ့ကျင်းကထက်၄ဆမှ၅ဆအထိတိုးမြှင့်လိုက်ကြောင်းနိုင်ငံတော်သမ္မတရုံးမှာသတင်းရရှိသည်
ဇူလိုင်လတရနေ့ကစတင်အတုံးမြင့်ခဲ့ပြီးပြောင်းသူဝင်ကြီးအဆင့်အတွက်ရခိုင်ကကြက်9000တမတ်ထားရမှာတဲ့ကြက်2သိန်းတို့တုံးမြင့်ခဲ့ပြီးဒုတိယဝင်ကြီးအဆင့်အတွက်ကြက်2000မှာကြက်3သိန်းတို့တုံးမြင့်ခဲ့သေးတယ်။နိုင်ငံတော်တမရယုံပြောဆိုဝင်ရှိသူဦးစောထေကလည်းလက်ရှိကုန်သေးတော့နဲ့ကုန်သေးနှုန်းနဲ့ကန့်ညီတဲ့နှုန်းနာတစ်ခုတတ်မှတ်လိုက်တာပါတဲ့။အရင်ကဒုဝင်ကြီးဆိုရင်2000နဲ
ဝန်ကြီးဌာနများအားလုံးနဲ့တွဲတဲ့တပြိုင်နက်သတ်မှတ်ပေးပြီးရဆိုရသစ်ထက်ပဲနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းသူကြည်လက်မှတ်ရေးထိုးထုတ်ပြန်ထားသောလက်ဆောင်ပစ္စည်းလက်ခံခြင်းနဲ့ပတ်သက်သည့်လမ်းညွှန်ချက်နှင့်တူညီကြောင်းနဲ့ဦးစောထေးကဆိုသည်ပြည်သူ့လွှတ်တော်ကိုယ်စားလှယ်နဲ့ဥဖေတန်ကငွေနှစ်သိန်းဆိုလားဒေါ်လာ200လောက်မရှိပါဘူး။နိုင်ငံတကာကောင်းဆောင်တယောက်ကိုလက်ဆောင်ပေးဖို့ဆိုရင်တော့နဲတော်နေသေးတယ်လို့ထင်ပါတယ်။နိုင်ငံအချင်းချင်းလက်ဆောင်ပေးဖို့ဆိုရင်လည်းအချို့ဆိုရင်လည်းဒီထက်ကြီးကျယ်တာတော့ပေးတာရှိတယ်လေတဲ့။ရုပ်ပုံကားချက်တွေပစ္စည်းတွေအဲ့လိုမျိုးဆိုရင်လည်းဒေါ်လာ200ထက်မှာပဲရှိမှာပေါ့နော်တဲ့။ကျွန်တော်တို့ကတော့များတယ်လို့တော့မပြောလို့ရတယ်။ဒါပေမဲ့ဒီပြည်သူတချို့ရဲ့အခြေခံဝင်ငွေနဲ့ပတ်သက်လို့နှိုင်းယှဉ်ပြီးတော့ဒီသတ်မှတ်ချက်ပေါ်တဲ့ထောက်ပြမှုတွေရှိလာနိုင်တယ်ထင်တယ်ဆိုပြီးတော့သူကပြောထားပါတယ်။စီမံကိန်းနဲ့ဗန္ဒာရေးဝန်ကြီးဌာနရသုံးမှန်းကျင်ငွေစည်ရင်ဦးစီးဌာနညွှန်ကြားမှုချုပ်ဒွန်းနုံဝင်းကလည်းပြည်ထောင်စုဝန်ကြီးနဲ့ဒုတိယဝန်ကြီးအဆင့်ပုဂ္ဂိုလ်များနဲ့ပြည်ပနိုင်ငံများသို့တောင်းရတဲ့နဲ့ခွင့်ပြုထားသည့်လက်ဆောင်ပစ္စည်းဝယ်ယူစည်းကိုယခုကဲ့သို့တုံ့ပြန်ခြင်းသည်တဲ့ပြည်သူ့လွှတ်တော်အမျိုးသားလွှတ်တော်နဲ့ပြည်ထောင်စုလွှတ်တော်ကိုတဲ့ဖေဖော်ဝါရီ24ရက်ကစတင်ကတဲ့ဆွေးနွေးခဲ့ပြီးတဲ့ဇူလိုင်လတွင်စတင်တည်ပြုခြင်းဖြစ်ကြောင်းနဲ့ပြောကြားခဲ့သည်တဲ့မြန်မာနိုင်ငံတွင်အဂတိလိုက်စားမှုများကြောင့်အကျဉ်းစားရိတ်တပြပြမှုများစွာဖြစ်ပေါ်နေပြီးနိုင်ငံတော်၏လူမှုရေးစီးပွားရေးတရားဥပဒေစိုးမိုးရေးတို့ကိုထိခိုက်စေသဖြင့်အာရီလိုက်စားမှုလေးထကိုအချိန်တိုတွင်လုံးဝပျောက်စီရန်ဆိုကားတဲ့လက်ဆောင်ပစ္စည်းလက်ခံခြင်းနဲ့ပတ်သက်သည့်လက်ညွန်ချက်ကို2016ဧပြီလတရက်ကကျဆွဲဖြင့်ထုတ်ပြန်ခဲ့ပူသည်ရင်းနေတဲ့ပုဂ္ဂိုလ်အဖွဲ့အစည်းများကတစ်ကြိမ်လျင်ကျပ်2000ခွဲထက်မပိုဘဲတစ်နှစ်လျင်ကျပ်3000ထက်မပိုသောလက်ဆောင်ပစ္စည်းများနဲ့အခကြီးရက်ကြီးများနဲ့ကာရပြုပေးအပ်သည့်ကျပ်သိန်းထက်မပိုသောလက်ဆောင်ပစ္စည်းများကိုဒါချင်းချက်ဖြစ်လက်ခွန်မင်းပြုသည်ဟုမှာတရင်မှာဖော်ပြထားပါတယ်။ဟုတ်ကဲ့ပါ။ဒါတော့ကျွန်တော်တို့ဒီမှာငွေကြေးဖောက်ပေါက်မှုနဲ့တူလက်ဆောင်ပစ္စည်းရဲ့အမှုကလည်းမြင့်တက်လာနေတာရှိပါတယ်။ဒါပေမဲ့40 50တက်လာတယ်။50တိသူကတိုးပေးတာပေါ့နော်။ဟုတ်ကဲ့ပါ။ကျွန်တော်တို့လူကြီးတွေကိုကာဘောပြမယ်ဆိုရင်အန်ရှူဘတ်တူတိုက်ရင်တော့ကျွန်တော် 1000 ခွဲသွားတော့ကြာနေရဆိုတော့လေ။ဟုတ်ကဲ့။ဒါလည်းနေပြောင်းလဲဖြစ်လာတာပေါ့နော်။ဟုတ်ကဲ့ပါ။အခုတော့ကျွန်တော်ညီမနိုင်ငံတော်တော်လေးစိတ်ဝင်စားကောင်းတဲ့ငွေတုနဲ့ပတ်သက်တဲ့သတင်းကြောင်းကိုကျွန်တော်ဖတ်ပြဖို့ရွေးချယ်ထားပါတယ်။ဒါမြန်မာတိုင်းဆက်မျက်နှာဖုံးမှာပါလာတဲ့သတင်းလေးပါခင်ဗျာ။ကျက်တောင်းတန်နဲ့ငွေဆက်ကူတူများထိုင်းမှဝင်ရောက်ကြောင်းပြည်ထရေးသတင်းထုတ်ပြန်ငွေဆက်ကူတူပပြောက်ရန် PPCC ကိုင်တွေနေကြောင်းဗဟိုပန်ညွှန်ကြားရေးမှူးချုပ်ကပြောဆိုဆိုပေးတော့ဟောစဉ်တင်ထားပါတယ်ခင်ဗျာ။ဘလို့စာရေးတာလဲကျွန်တော်နေ့ဆက်ပြီးဖတ်ပြရသေး။ဗန်များမှာတဲ့ရဲစခန်းတို့လာရောက်အနန်ဒီငွေဆက်ကူတူများမှာထိုင်းနိုင်ငံမှာတူပဝင်ရောက်လာခြင်းဖြစ်ကြောင်းဇူလိုင်လ26ရက်နေ့ပြည်ထရေးဝန်ကြီးဌာနသတင်းထုတ်ပြန်ခဲ့ပါတယ်တဲ့။ထို့ပြင်ငွေဆက်ကူတူများပပျောက်စေရန်အတွက်လုံဆောင်လေးရှိကြောင်းမြန်မာနိုင်ငံဘိုဘပန်ညွှန်ကြားရေးမှူးချုပ်ဦးအောင်ကျော်တန်းကဇူလိုင်လ26ရက်နေ့မြန်မာတိုင်းနေ့စဉ်သတင်းစာပြောဆိုပါတယ်တဲ့။ဒီ old design တွေမှာဖြစ်ဖို့များတယ်တဲ့။ဖြစ်မဲ့ဆိုရင်အဟောင်းမှာပဲဖြစ်ဖို့များတယ်တဲ့။ပြည်ထရေးကလည်း PPCC ကင်တွေနေပါတယ်တဲ့။အထူးကိစ္စကိုဘယ်လိုကင်တွေရမလဲဆိုတာလူကြီးတွေလည်းစဉ်းစားနေရတဲ့။တစ်ဖက်နိုင်ငံကလည်းပါဝင်ပတ်သက်နေရလို့လည်းယူဆရဆိုမှာလဲ။သူကပြောဆိုထားပါတယ်။ဒါတော့ဒီဘဟုပိုင်းညီကြမ်းပြောရတာပါနော်။နောက်တစ်ခုကဈေးကွက်တွင်လည်းပက်နေတဲ့ငွေဆက်ကူအတူပမာဏမှာလွန်စွာနေပါလျက်ရှိတော်လဲငွေဆက်ကူအတူများမှာပပျောက်စီရန်အတွက်ပြည်ထရေးဝန်ကြီးဌာနမှ PPC ဖန်ဆီးနိုင်ရန်လှုံ့ဆော်လျက်ရှိပြီးအိန္ဒိယနိုင်ငံများမှာပါဝင်ပတ်သက်မှုရှိကြောင်းလည်း၎င်းပြောဆိုပါတယ်တဲ့။ဇူလိုင်လ25ရက်နေ့ညနေ 3:45 မိနစ်တွင်ကြီးမြင့်နိုင်မျိုးနဲ့တာရုနောက်ရက်ကွက် ARI ဘန်ကွဲသို့ဦးကျော်လွင်စီးစဲပေါ့နော်ကြီးမြင့်နိုင်ညွနဲ့နေသူပါလေးဦးဟာလာရောက်အနန္တီငွေများနဲ့မှ7000နဲ့ငွေဆက်ကူတူ၄ရက်ပါဝင်ခဲ့တဲ့ကဲတူလက်မတော်ညွနဲ့၈ရက်ကွယ် ARI ဘန်ကွဲသူဦးအောင်ကျော်မြင့်စီးစဲပေါ့နော်ကိုဦးလာရောက်အနန္တငွေများအနက်နဲ့မှ7000နဲ့ငွေဆက်ကူအတူက14ရက်ရက်ကိုစီးစဲတရှိရခဲ့တဲ့ပြင်းနဲ့စုစုပေါင်းချက်1000နဲ့ငွေဆက်ကူကအတူက19ရက်ကိုသဆိုင်ရညွနဲ့ရဲစခန်းသူလာရောက်အနန္တခြင်းဖြစ်ပါတယ်ဆိုမှလည်းသူကရည်သားထားပါတယ်ဒါဘန်ဟိုအနန္တတော့မှသူငွေဆက်ကူတူဆိုတော့တွေးရပါနော်လာရောက်အနေနဲ့ငွေဆက်ကူများကိုပုခင်းရဲတပ်ဖွဲ့မှပမာဏပနာမစစ်စေးရနိုင်ငံခြားဆက်ကူမျိုးစားဖြစ်ပြီးတော့ဆက်ကူသားကြောဖြင့်အတုသည်အစစ်ထက်အလျားနံ1 mm စီတိုးခြင်းအယောင်တောက်ပမှုမရှိခြင်းရုပ်ပုံတန်ဖိုးရေစာမပါရှိခြင်းလုံခြုံရေးကျိုးမာတဲ့ခန်းရောင်သာပါရှိခြင်းပရင်တာပ
color printer နီးဖြင့်တူပါထားခြင်းလူဝက်ချက်များမပါရှိခြင်းတို့ကိုစစ်ဆေးတွေ့ရှိရပါတယ်တဲ့ငွေဆက်ကူတူများဖန်စီယာမီဒီကိစ္စနဲ့ပတ်သက်ပြီးအမှုဖွင့်အရေးယူဆောင်ရွက်ထားခြင်းမရှိကြောင်းနဲ့ထိုင်းနိုင်ငံမှာတဆင့်တူပါဝင်ရောက်လာခြင်းဖြစ်ကြောင်းပြည်ထောင်ဝန်ကြီးဌာနမှသတင်းထုတ်ပြန်ထားပါတယ်ဆိုတော့သူကရေးသားထားပါတယ်ခင်ဗျအဲ့တော့ရောရပါလာအနေထားမှာပေါ့နော်သူကဟုတ်ကဲ့ရှင်နောက်တစ်ပုတ်နေတော့ဒီ daily level မှာပါတဲ့သတင်းလေးကိုဖတ်ပြပါမယ်ရှင်စာမျက်နှာ26မှာပါတာပါ H5N1 တွေ့ရောဂါတွေ့ရှိပြီးနောက်တဝယ်မြို့နယ်တွေ့ရှိအခြေခံအကြောင်းများအလုံးကိုယနေ့မှစရေးပေါ်5ရက်ပိတ်မယ်ဆိုတဲ့သတင်းလေးပါသတင်းတိုင်းတိုင်းဒေတာကြီးတဝယ်မြို့နယ်ရှိတဲ့ကြက်မွေးမြူရေးခြံချိုနယ်အပြင်းစားကြက်ငှက်တဝေးရောဂါ H5N1 တွေ့ရှိခဲ့ပြီးနောက်တဝယ်မြို့နယ်တွင်ရှိအခြေခံပညာအကြောင်းများအလုံးကိုဇူလိုင်လ28ရက်နေ့မှ31ရက်နေ့ထိအရေးပေါ်ကြောင်းပိတ်ရက်5ရက်ဖြစ်တဲ့သတ်မှတ်လိုက်ကြောင်းသိရသည်ဇူလိုင်လ26ရက်နေ့ကပြုလုပ်သည့်တရင်းတိုင်းတိုင်းဒေတာကြီးအစိုးရဖွဲ့ဤတဲ့ကက်ဘိနက်စည်းဝေးတွင်ရင်းကဲ့သို့ကြောင်းများပိတ်ရန်နဲ့ဆုံးဖြတ်ထားခြင်းဖြစ်ကြောင်းသိရသည်တဲ့ကျွန်တော်တို့ဒီနေ့ဇူလိုင်လ26ရက်နေ့ကလုပ်တယ်တဲ့ကက်ဘိနက်စည်းဝေးမှာအဲ့လိုဆုံးဖြတ်ပြီးဆုံးဖြတ်လို့ဆိုပြီးတော့စာဝင်တယ်တဲ့တိုင်းဒေတာကြီးအစိုးရဘက်ကနေစာဝင်တာတဲ့ဒဝယ်မြို့နယ်အတွင်းမှာရှိတဲ့အခြေခံကြောင်းများအားလုံးကို28ရက်နေ့တော့28ရက်နေ့ကနေ31ရက်နေ့ထိ5ရက်ပေါ်တော့အရေးပေါ်ကြောင်းပိတ်ရက်ဖြစ်သတ်မှတ်ပါဆိုပြီးစာဝင်လို့အကြောင်းတွေကိုအကြောင်းကြားထားပြပါပြီတဲ့။ကြံတဲ့မြို့တွေကမပါဘူးတဲ့။ဒဝယ်မြို့နယ်တခုတည်းပါဟုစောင့်မေးပွဲကိုလည်းရွှေဆိုင်လိုက်တယ်ဆိုပြီးအဲဒီတိုင်းဒေသကြီးပညာရေးမှုအကြီးတန်းစရေဦးမြင့်လွင်ကပြောထားလို့သူကဖော်ပြထားတာပေါ့နော်။ဒဝယ်မြို့နယ်ဝဲကျွန်းထိပ်သိရက်ွက်ရှိတဲ့အမှတ်လေးအခြေခံပညာထပ်တန်းကျောင်းနေမှာတဲ့။ဦးစားချက်ကောင်ရေးတဲ့9000ရှိဒေါက်တာမောင်နီဤကြံမွေးမှုရေးချန်တိုင်းတဲ့။ချက်ကောင်ရေး1000ကျော်ခန့်သိဆုံးခဲ့ကြောင်းနဲ့။ချက်တဲ့နမူနာများကိုရန်ကုန်သို့ပို့ပေးပို့စစ်ဆေးခဲ့ရမှာကြက်ငှက်တွေကိုရောဂါစစ်ဆေးတွေ့ရှိခဲ့ခြင်းဖြစ်သည်တဲ့။တို့ပြည်နယ်ဇူလိုင်လ26ရက်နေ့ညနေတွင်နဲ့ H5N1 စစ်ဆေးတွေ့ရှိခဲ့သည့်ဒေါက်တာမောင်နေဤချက်ချန်ဤရှိတဲ့ချက်ချန်၅ချက်ကိုလည်းရှင်းလင်းမှုများဆောင်ရွက်သွားရန်ရှိကြောင်းသိရသည်တဲ့။တို့ပြည်နယ် H5N1 ရောဂါတွေ့ရှိသည့်တဲ့ချက်ချန်ဤနေထိုင်သူတဦးမှဖျားနာလာသဖြင့်ဇူလိုင်လ26ရက်ညနေတွင်ဒဝယ်ပြည်သူ့ဆေးရုံကြီးတို့တင်ပို့ကူတက်ထားပြီးတကြည့်ရှုစောင့်ကြက်လျက်ရှိကြောင်းနဲ့ဒဝယ်ပြည်သူ့ဆေးရုံကြီးမှဆေးရုံအုပ်ကြီးဒေါက်တာမျိုးတန်းကပြောကြားသည်ဆိုပြီးတော့ဒီမှာတရေမှာပေါ်ပြထားပါတယ်။ဟုတ်ကဲ့ပါ။ဒါတော့ကျွန်တော်တို့ H5N1 ကျွန်တော်တို့တွေ့လို့ပေါ့ကျွန်တော်တို့အကြောင်းလေးကိုယာယီခဏပိတ်ထားတဲ့အနေထားမှာပေါ့နော်။ဟုတ်ကဲ့ပါ။အခုတော့ကျွန်တော်တို့တော်တော်လေးစဉ်းကျင်စရာသတင်းတွေပြောပြရဲဆိုတော့ကျွန်တော်နည်းနည်းရည်စရာမိုးစရာလေးဖြစ်အောင်ကာတွန်းလေးကိုကျွန်တော်တင်ပြပေးချင်ပါတယ်။ကာတွန်းမှာတော့ကျွန်တော် 11 ကကာတွန်းကိုကျွန်တော်ရွေးချယ်ထားပါတယ်။ဆမ်မီနာ20မှာပါတာပါခင်ဗျ။ဒါတော့ကျွန်တော်တို့တရားစီရင်နဲ့ပတ်သက်တဲ့ကာတွန်းလေးပါ။ကာတွန်းစရာဘယ်လိုတည်ဖော်ထားလဲဆိုတော့ဒီမှာကောင်းမောင်းတဲ့လူနှစ်ယောက်ရှိတယ်။ပြီးမှတစ်ယောက်ကစားကန်ပြီးတော့မှပြောတယ်။ဘာပြောလဲဆိုတော့ဒီပေါင်းများစွာကြာမြင့်နေပြီဖြစ်တော့အမှုများရှေးရောက်ပစ္စည်းဖြစ်တက်တိုင်းနာထိုင်းရန်အစီအစဉ်ရှိမရှိဆိုတော့သူကမိရဲ့ပုံစံလေးနဲ့သူကတင်လာပါ။ဟုတ်ကဲ့ပါ။ဒါကိုကာတွန်းစရာတင်ထူးအောင်ကတင်ဖော်တာခင်ဗျ။ဟုတ်ကဲ့ပြ။နောက်ပြီးမဘောပေါက်သေးရဲ့အမှုကိစ္စတွေကိုသူကရှေးရောက်ပြလိုက်မှာထားဦးလို့သူကအစိုးတင်သိင်းပြီးတော့မတင်ဖော်တာဖြစ်ပါလားခင်ဗျ။ဒီကာတွန်းလေးနဲ့ပဲကျွန်တော်အစီအစဉ်ကိုရနာပြစီခင်ဗျ။အားလုံးပဲကျန်းမာချမ်းသာကြပါစေခင်ဗျ။